Hey, mình là bác. Chị khó cho nó đi After Effects mà cho nó video đi cô cho nó đi split net tông bị mà cho nó video đi cô bay bay phi on cho nó đi bay cha lui ra đấy phải chăng xây phe ra vô nó bị mà cho nó video đi cô mua đồ ở đây bay đi mà suy nghĩ chat thâu ra rồi đi cho nó chat phải chăng mà đấy suy nghĩ cho nó ubu mà đi phi cho nó ra thì video của chúng nó mặt tàu cái mà composition tiết khu cho nó khó vậy composition new composition ok đi khá cho nó đi composition của là mẹ bì mẹ cho nó bật là mẹ bì mẹ suy nhé split video ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်ပြီဒါမိမိတုံးပြမဲ့ဗီဒီယိုအရွယ်စားလေးပေါ့ Okay ဥပမာဒီဖြစ်ကျွန်တော် HTV ပဲတုံးမယ် duration မှာစောစောတုန်းကကျွန်တော်သတ်မှတ်ထားတာ3 minute Okay အခုလည်း3 minute ပဲလား Okay ဆိုရင်3 minute ပဲဆိုရင် 3 minute ဒီတိုင်းမှာထားမယ်ပြီးရင်ကျွန်တော်ဒီကိုokay နေမယ် okay ကျွန်တော် background ကိုဒီခါကျွန်တော် background ပြောင်းကြည့်မယ် background color ရှူအောင်ကျွန်တော်ထည့်ပါအဲဒီကိုရအောင် okay ဆိုရင်ကျွန်တော် video တစ်ခု one live ကိုပဲဥမာထပ်ပေးမယ်ဒီ video တစ်ခုကိုကျွန်တော်ဆွဲထည့်လိုက်ပြီโอเคจนดิมาอีลาจิเมซื้อยินดีวีดีโอดีเลเยอร์เลเยอร์เนมเลเยอร์ตะคูเวရှိတယ်เลเยอร์နာမည်ကအပေါ်မှာကျွန်တော်ဒီဗီဒီယိုနာမည်နဲ့အတူတူပါပဲ wild life โอเคဒီဗီဒီယိုကြည့်လိုက်မယ်ဆိုရင်ဒီမှာမြင်ပြနေတဲ့တပိုင်းရဲ့ညတွေပြန်နေတဲ့တပိုင်းကျွန်တော်အခုဘယ်လိုလုပ်ချင်လဲဆိုရင်ငင်းပြေးတဲ့တပိုင်းအထိကျွန်တော်ငင်းပြေးတဲ့အထိကျွန်တော်ဒီတပိုင်းပြောင်းဖြတ်ပေးမယ်တပိုင်းဖြတ်ပေးမယ် K ဒါဆိုရင်ဒါလေးကိုကျွန်တော် time indicator နဲ့ဒီကြစွာကျွန်တော်သတ်မှတ်ပေးမယ်ဘယ်အထိလဲဘယ်အချိန်မှလဲ K ဒီတမကပို့တီးကြခြင်းနဲ့ဆိုရင်ကျွန်တော်ဘာနဲ့တွားမလဲဆိုရင် free ခုနဲ့တခုကျွန်တော်တွားလိုက်။โอเคကျွန်တော် next frame နဲ့တင်โอเคကြော်လိုက်ပြီးပြန်ဆုပ်မယ်။ previous frame နဲ့ KDT အချိန်ဒီနေရာမှာသူကိုမလုပ်မလဲဆိုရင်အပိုင်းချင်းတဲ့အကြောင်း edit တဲ့ကနေ split layer နဲ့လာပါနဲ့ layer နှစ်ခု1 2ဆိုတော့နှစ်ခုတက်လာတယ်အဲ့မှာ wildlife နာမည်ကတော့အတူတူပဲဆိုရင်ဒီပထမ layer တဲ့ပထမအပိုင်းကျတော့ကျွန်တော်အောက်ပဲရောက်နေအောက်ပဲရောက်သွားတယ်ဒီရဲ့ပိုင်းအပေါ်မှာကဲအခုကျွန်တော်မလုပ်ချင်တဲ့ဆိုရင်နာမည်ချိန်မယ်အောက်ကကျွန်တော်ဒီမြင်ပြတဲ့ပိုင်းဖြစ်တဲ့အတကြောင်ကျွန်တော်တို့ဒီတဘောကဘယ်လေးရဘူးမဆိုးကျွန်တော်ဘာလုပ်ရလဲဆိုရင်နာမည်ပြောင်းလို့ရတယ်နာမည်ပြောင်းလို့ရတယ်အစွေဥပမာဒီလေးရကိုကျွန်တော် right click လေးရပေါ်မှာ right click နေပြီးတော့မှအပေါ်ဆုံးတက်မယ် rename ကျွန်တော်မြင်ဖြစ်တဲ့အကြောင် host လို့ကျွန်တော်ပြင် host Google နာမည်ချိန်လိုက်ပြီ bird လို့ပဲပြီ
လေးကိုဆွမ်းနာတို့ကကျွန်တော်ဒီပထမ lesson 1တို့ကကျွန်တော်ပြောခဲ့အတိုင်းသူကိုကျွန်တော်မလုပ်ချင်လဲဆိုရင်ဒီကစားချုံချင်တယ်အတီချကတော့ခဏမှကျွန်တော်တတ်မှတ်ပြမယ်ကဲချုံချင်တယ်တပြိုင်နက်တယ်အပေါ်က bird ဆိုတဲ့လေးရကိုဒီအောက်မှာရှိနေတဲ့မြင်းလေးရနဲ့တပြိုင်နက်တည်းပြကျင်တဲ့အတွက်ကြောင့်ပြတ်တက်လို့ကြတဲ့အတွက်ကြောင့်သူကိုရွှေ့လိုက်ပြီ။ Okay. သူကလည်းကျွန်တော်သူ့ကိုဘာလို့မစင်ခြုံပြီးမယ်။ Okay မခြုံခင်အဲကျွန်တော်ဗီဒီယိုဆက်ကြည့်လိုက်မယ်ဆိုရင်ဒီရေးဖြန်းပဲဖြန်းဒီရောက်သွားပြီ။ Okay အဲ့ဒါကိုကျွန်တော်ဖြတ်မယ်။ညက်ကိုပဲရှူမယ်ညက်အထိညက်ကိုပဲရှူမယ်ဆိုရင်ကျွန်တော်ထပ်ပြီးတော့ပိုင်းလိုက်ပြီ edit split layer တချို့လူတွေကြတော့အတူကောက်ဒီပိုင်းတုံးခြင်းလဲဆိုရင် control shift d နဲ့ကျွန်တော်တုံးလို့ရတယ် okay ဆိုသူအရွယ်စားကိုလည်းကျွန်တော်ခြုံလိုက်ပြီစင်ဒီကအာဒီဖြန်နေခေတူကိုကျွန်တော်ဒါဖြတ်လိုက်မယ်ဘယ်မရောက်ခင်မှာဒီအထိခေဒီဘက်ကျွန်တော်ဒါဖြတ်မယ်ဆိုရင်ဆန္ဒကျွန်တော်အတူကောက်ကိုမမိပြီလားCtrl Shift D now. I'll be. Now, the fire. Ye be. ကျွန်တော်ဒီဘလူတွေတုံးလို့ရလဲဆိုရင်သူ့ကိုကျွန်တော် split နဲ့မှဖြားပင်းနဲ့ကျွန်တော်ဘာလဲလုပ်လို့ရလဲဆိုရင် trim နဲ့ကျွန်တော်ပြင်ပြီးတော့မှဒါလေးဖြတ်ထုတ်လို့ရတယ် trim နဲ့ okay trim ကိုတုံးဖို့အတွက်ဗီဒီယိုတစ်ခုရဲ့အစတမဟုတ်အဆုံးမှာကျွန်တော်ညာနှစ်ဖက်ပေါ်ထောက်ပြီးတော့မှကျွန်တော်သူ့လိုမျိုး trim နဲ့ okay ဆက်ခုလူကျင်တာ၄ပိုင်းပဲလူကျင်တယ်ကျွန်တော်အရွယ်အစာကူတင်ကြီးတယ်လိုချင်နေဆိုရင်ဘယ်လိုသွားပြရမလဲဆိုတော့ okay ကျွန်တော်ပြောင်းပြမယ်အားတဲ့ခုကိုမိနာမည် change ချင်နေဆိုလဲခါနိုင်လိုမျိုးပဲကျွန်တော်ဒီ right click name rename နာမည် change ပြမယ် okay ဖြင့်ကျွန်တော်ဒီ bird and a transform ဒီ US အကူကျွန်တော်40ထားပြီးမှအလုံးဒီပဲဒီကိုကျွန်တော်
ချူကိုကျွန်တော်ဒီ scale ကိုတွားခြင်းနဲ့တကြောင် transform တဲ့က scale ဒါပေမဲ့အဲ့လိုမျိုးအဲ့ထဲ transform ထိမဝင်ဘဲနဲ့ဘာလို့မလဲဆိုရင်ကျွန်တော်အတူကောင်းနဲ့တွားခြင်းနဲ့ဆိုရင် scale က s နဲ့စားလို့တကြောင်ကျွန်တော် s ကိုနေကြည့်မယ်ဒါဆို scale ပေါ်လာပြီဒီကျွန်တော်40လို့တက်မှလိုက် host ကိုလည်း48ကျွန်တော် US ဆားတွေကတကြီးတည်းဖြစ်သွားပြီအဲ့နေမှာတခုပြောချင်တာကဗီဒီယိုတွေအများကြီးဖြစ်လာတဲ့အခါမှာဆိုရင်အဲဗီဒီယိုတခုချင်းစီမှာအတန်တွေတော့ရှိတာပေါ့ဆိုရင်ကျွန်တော်အတန်ကိုကျွန်တော်ဒီတခုကိုပဲတုံးမယ်ဆိုတော့ဒီရတူနေတယ်နော်တူနေတယ်ဒါဆိုအတန်တို့တခုပဲတုံးမယ်ဆိုရင်အဲဆိုရင်ဒီဗီဒီယိုပဲတုံးမယ်ပြီးတော့ host ဆိုရင်ကျန်တဲ့ဗီဒီယိုတွေအတန်ကိုဖော်ပြပေးတယ်ဒီမှာဒါလေးကိုကျွန်တော်ပိတ်ထားပေးမယ်အတန် icon လေးကိုပိတ်ထားပေးမယ်ဒါကြတော့ hide အဲကျွန်တော်ရမလို့မပေါ်စေချင်တဲ့ဗီဒီယိုတွေကိုပိတ်ထားလို့လည်းရတယ်ဒါ lock ဒီကိုတော့ခတ်ထားလို့ရတယ် okay close ကျွန်တော်အတန်ကိုပဲပိတ်ထားမယ်ဟာမှလည်းအားလုံးမဟုတ်ဘူးကျွန်တော်ကြည့်ခြင်းတဲ့နေရာကိုပဲကြည့်ခြင်းနဲ့ဆိုရင် work area end ဆိုတဲ့ဒီနေရာလေးကိုကျွန်တော်လုပ်လိုက်ရတယ်ဆိုရင်တက်မှတ်လို့ရတယ်โอเคဥပမာဒီထိပဲဆိုတော့ကျေးဇူးတင်ပါတယ်